င်္ဂလာပါ Expense Share မှာကြိုဆိုပါရစေအခုဝင်ပြပေးခြင်းတဲ့အကြောင်းလေးကတော့ Kbz မှာ Kbz သုံးတဲ့ပုံလေးကိုဝင်ပြပေးမှာဖြစ်ပါတယ် Okay တစ်ချက်ကြည့်လိုက်မယ်အဲ့တော့ Kbz ဆိုတာကတော့ကိုလိုချင်တဲ့ target amount တစ်ခုကိုသတ်မှတ်လိုက်ပြီးတော့ quantity အရေအတွက်တွေကိုပြန်လျှော့တာဒါမှမဟုတ်လို့ရှိရင်ကိုလိုချင်တဲ့ percentage တစ်ခုကိုသတ်မှတ်ပြီးတော့ rate တွေကို quantity တွေဒါမှမဟုတ်တစ်ခုခုပေါ့နော်အဲ့ဒါမျိုးတွေပြန်လျှော့တဲ့အခါမျိုးကြာရင်သုံးပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတာကြည့်လိုက်ရင်ပိုရှင်းသွားမယ်အဲ့တော့ဒီမှာ mouse တွေ keyboard တွေကျွန်တော်ဝယ်ထားတာရှိတယ်ပေါ့နော်ဒီမှာ price တွေရှိမယ်ဒီမှာ quantity ရှိမယ်အဲ့တော့ဒီမှာကျွန်တော်ကမြောက်လိုက်မယ်ပေါ့ equal return နဲ့မြောက် quantity နဲ့မြောက်လိုက်လို့ရှိရင် total ထွက်လာပြီ fail နဲ့ဆွဲချလိုက်မယ်နော်ပြီးတော့လို့ရှိရင်တော့ဒီ total ကွက်ကြီးမှာဆိုလို့ရှိရင် order equal လေးနှိပ်ပြီးတော့ကျွန်တော်အပေါ်ကဟာတွေပေါင်းလိုက်အဲ့တော့ဒီမှာ3သိန်းဆိုပြီးတော့ထွက်တယ်အဲ့တော့ကျွန်တော်ကပတ်စံက3သိန်းပါလာတာမဟုတ်ဘူး2သိန်းပဲပါလာတယ်အဲ့တော့2သိန်းပဲပါလာတယ်ဆိုရင်ဒီဥစ္စာကိုပြန် short ချင်တယ်ပေါ့နော်ကိုယ့်ရဲ့ target က2သိန်းပဲရှိတယ်အဲဆိုရင်ခုနက Kbz function လေးသုံးတော့မယ်အဲ့တော့ကိုပြောင်းလဲချင်တဲ့အကွက်ပေါ်မှာကလေးတစ်ချက်နှိပ်တာပြီးတော့လို့ရှိရင်ဒီ data menu တွေက what if analysis ဆိုတဲ့ menu လေးကိုနှိပ်လိုက် Kbz ဆိုတာလေးရှိတယ်နော် click ချက်နှိပ်လိုက်မယ်အဲ့တော့ဒီမှာ box လေးပေါ်လာပြီအပေါ်ကွက်မှာတော့ select cell ဆိုတာကဒီ cell ဘက်ကိုပြောတာပြီးတော့ to value ကျွန်တော်ကဘယ်လောက်ရှိရလဲ2သိန်းပဲရှိရဆိုရင်ခု10ရာထောင်တောင်းသိန်း2သိန်းလို့ရိုက်ထည့်လိုက်မယ်ပြီးတော့ဘယ် cell ကိုပြောင်းနေတာလဲကျွန်တော် click ချက်နှိပ်လိုက်တယ်ဘယ် cell ပြောင်းနေတာလဲဆိုတော့ဥမာ quantity short နေတာပေါ့အဲ့မှာ mouse မှာ quantity ကျွန်တော်ဝယ်ထားတာများနေတယ်အဲ့ဒါကို short နေတာဆိုရင် click ချက်နှိပ်လိုက်အဲ့တော့ဒီ mouse ကို quantity short မယ်3သိန်းဘူးအားလုံး total 3သိန်းဘူးဝယ်ထားတာကနေကျွန်တော်2သိန်းဘူးပဲဝယ်တော့မယ်ဆိုပြီးတော့ပြောလိုက်မယ်ပြီးရင် okay အဲဆိုရင်ဒီ mouse က9လုံးပဲကျန်တော့မယ်ဒီမှာ2သိန်းလို့ပြောင်းသွားပြီကို target နဲ့ကိုယ့်ရဲ့ goal နဲ့တွားပြီးတော့ guide ထားပါတော့အဲ့ဒါပြီးသွားလို့ရှိရင်တော့ okay ဒီနည်းနဲ့ Kbz ကိုသုံးတာပါနော်အဲ့တော့တစ်ခုခုကို limit လောက်ထားပြီးတော့ကိုကဒီလောက်ပဲလိုချင်တယ် short ချင်တယ်တိုးချင်တယ်ဆိုလို့ရှိရင်ဒီ Kbz ကိုသုံးလို့ရတယ်အဲ့တော့ဒီမှာကျွန်တော်က9000ဘူးတော့ထပ်တိုးပြီးတော့ဝယ်ချင်သေးတယ်2000ခွဲပါ2သိန်းခွဲပါလာတယ်ဆိုလို့ရှိရင်အဲ့တော့ထပ်တိုးကြည့်မယ်ဒီမှာ click ချက်နဲ့နှိပ်ထားတယ်ပြီးတော့လို့ရှိရင် what if analysis တို့ထဲက Kbz ဆိုတာလေးကိုရွေးမယ်ပြီးတော့ select cell to value ခု10ရာထောင်တောင်းသိန်း2သိန်းခွဲပါလာတယ်လို့ပြောမယ်ပြီးတော့ click ချက်နဲ့အဲ့တော့ဘာထပ်ဝယ်ချင်လဲဆိုရင် mouse ကိုထပ်တိုးဝယ်ချင်လားဒါမှမဟုတ်လို့ရှိရင်ဒီ earphone ထပ်ဝယ်ချင်တာလားဗောနော်ဒီမှာ earphone ထပ်တိုးပြီးတော့ဝယ်လိုက်မယ်အဲ့ဒါဆိုပြီးသွားရင် okay အဲ့ဆိုလို့ရှိရင်ဒီမှာဒီလောက်ထပ်ဝယ်ရမယ်အဲ့ဆိုရင်2သိန်းခွဲပြည့်ပြီပြီးသွားရင် okay အဲ့ဒီမှာ click ချက်နှိပ်လိုက်တယ်ဟိုနဲ့ကတသမကိန်းလေးကို okay ဆိုလို့ရှိရင်ကျွန်တော်ကဒီမှာ2သိန်းခွဲဘူးရပြီနော်အဲ့တော့ကိုယ့်ရဲ့ target နဲ့ကိုက်ညီအောင်လို့လိုတာပိုတာကို short တာတိုးတာလုပ်လို့ရပါတယ်เนาะအဲ့ဒါကို Kbz ဆိုတဲ့ function လေးသုံးပြီးတော့အသုံးပြုလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်ဒီ rename လေးပေးလိုက်မယ် okay ဒါကတော့ Excel မှာ Kbz သုံးတဲ့ပုံလေးကိုဝင်ပြပေးကြဖြစ်ပါတယ်ဒီ lesson file လိုချင်တော့ description ထဲက link မှာ download လုပ်လို့ရပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့တော့ like and share လေးလုပ်ပေးနိုင်ပါတယ်ကျေးဇူးပေးတဲ့အတွက် thank you ပါကျေးဇူးပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ